ပြည်သူများအားလုံးမင်္ဂလာပါရှင်အခုတက်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့ခေတ်ပြည့်ကြီးထဲမှာပြည်သူတွေမျက်စိစပယ်မွေးဆူလာအောင်စီးပွားရှာနေတဲ့လူပညာရှင်တွေကိုတတိမိမိစကားလုံးတွေနဲ့ပြောကြားလာခဲ့တဲ့လူရှင်သောစာကနာရဲ့သတင်းလေးကိုတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပြည်သူကြီးရှင်လူရှင်သောစာကနာကတော့လူငယ်တဲ့နေပေါင်းများစွာကလေးကနှုပညာလောကမှာနမယလာခဲ့သူတယောက်ဖြစ်ပြီး 1945年，由新尼哈雷、西安纳什斯尼古亚西尼拉将阿卡开邦米亚索、德卡邦米亚索共因塞尼亚拉撇比，卢逊诺萨格纳盖多多女兵亚新瑞苏邦啊，比杜瑞内阿杜西安纳什斯尼古多兰代开尼拉贝撇巴雷，地铁妈妈西安纳什斯尼古三年多兰真没事的阿边。 ကိုယ်နဲ့မဆိုင်သလိုပျော့ပျော့ပပနေနေကြတဲ့နှူးပညာရှင်တွေစီးပွားရေးတွေလုပ်နေကြတဲ့နှူးပညာရှင်တွေကိုတရုတ်ဆောင်မင်းမော်ကွန်အပါအဝင်အမြင်မတော်တဲ့သူတွေကဝိုင်းဝန်းပြောဆိုနေကြတာတွေလည်းရှိနေတာဖြစ်ပါတယ်အခုတက္ကမဆိုရင်လည်းလူရှင်သောစာကနာကနိုင်ငံရေးအခြေအနေဆိုးရွားနေတဲ့ခေတ်ပြည့်ကြီးထဲမှာပြည်သူတွေမျက်စိစပယ်မွေးဆူလာအောင်စီးပွားရှာနေတဲ့နှူးပညာရှင်တချို့ကိုဖက်ခွက်စားလို
းပွားရေးတွေတစ်မျိုးပြီးတစ်မျိုးလှုပ်ရှားနေကြတဲ့အနုပညာရှင်တွေကတော့လူရှင်သောစာကနာကဲ့သို့သောနိုင်ငံရေးသမားတွေရဲ့ပြောဆိုခြင်းကိုမကြာခဏဆိုသလိုခံနေရတာလည်းဖြစ်ပါတယ်ရှင်။